မင်္ဂလာပါဒီနေ့မက်လက်သင်ခန်းစာလေးမှာတော့ကျွန်တော်တို့ for loop while loop တွေကိုမိတ်ဆက်ပြီးရနောက်မှာ for loop while loop တွေကို practice အနေနဲ့လေ့လာခြင်းမှာဖြစ်တယ်အဲဒီအခါမှာကျွန်တော်တစ်စင်းချင်းတေချာလေးတစ်ပုတ်ချင်းကိုပုံစံလေးတူဝင်တူလိမ့်မယ်ဒါပေမဲ့တစ်စင်းချင်းပြောပြသွားမှာဖြစ်ပါတယ်အဲ့တော့နားလည်လိမ့်မယ်လို့ထင်ပါတယ်နော်ပထမဆုံးပေါ်ဒီမှာ for loop practice 1မှာဆိုရင်ကျွန်တော်တို့ index ကို1လို့ရင်တော့စသတ်မှတ်နိုင်မယ်ပြီးတဲ့အခါမှာ h ကဒီမှာ single array တူရှိတယ်ပြီးတော့ key ပေါ့နော် key ကကြတော့ထပ်ပြီးတော့ကျွန်တော်တို့ဥပမာဆိုတော့ 𝐾=1 2 n လို့ဆိုပြီးတော့လုပ်တဲ့ပုံစံမျိုးအဲ့လိုမျိုးတောက်လျှောက်မိုးပဲနဲ့အဲ့လိုတောက်လျှောက်မိုးနဲ့ဒီလိုမျိုး matrix ပုံစံနဲ့ပြီးလို့ရတယ်เนาะဆို array ပုံစံနဲ့ပြီးလို့ရတယ်ဒီမျိုး k နေရာမှာ2နဲ့ခြားနာနေရပေါ့ပြောက်တော့ဖြစ်နေတယ်အစင်တိုင်းမိုးနဲ့ဒီမျိုးစီဖြစ်နေအဲ့ဒါဆိုအစင်တိုင်းပဲယူမှာအဲ့တော့ကျွန်တော်ပြောခဲ့တယ်1 2 5ဆိုရင်1 2 5ဆိုရင်1ကနေ2 3 4 5အဲ့ဆိုရင်ဒါက key of 1နော်ဒါ key of 2အဲ့လိုအစင်းလိုက်တာကိုပြောခဲ့တယ်အဲ့လိုပဲဒီမှာဆိုလည်းအဲ့လိုပဲဘယ်လိုဖြစ်တာမလဲဒါ key of 1ဖြစ်မယ်ဒါ key of 2ဒါ key of 3ဒါ key of 4ဖြစ်မယ်နော်အဲ့တော့ပထမဆုံးက y index ကလည်းဒီမှာ1ဖြစ်သွားမယ် y index ဆိုရင် y index 1 y index 1ဖြစ်ဆိုရင် a က key ရပါပြောလို့လေ key ရမှာ key နေမှာတော့1ဝင်မယ်1ဝင်မယ်ဆိုရင်သူကဒီမှာအဲ့ key of 1 2ဖြစ်မယ်အဲ့ key of 1 2ဖြစ်မယ် key of 1က key နေရာမှာဘာဖြစ်လဲ h of key နေရာမှာ1ကြတော့1နေရာမှာ2အဲ့တော့ h of 2ဖြစ်သွားမယ် h of 2ဆိုရင်နော် h of 2ဆိုရင်က1နဲ့ဆိုရင်5ဖြစ်သွားမယ်အဲ့လိုမျိုးဖြစ်တာကလည်းတော်တော်ရှုပ်သွားမယ်အဲ့တော့ကျွန်တော်ဇာတ်လေးရင်ချကြည့်လိုက်မယ် index key ရဲ့ h of key ရဲ့ point of index ကိုချကြည့်မယ်ချပြီးတော့တော့ initial ရအောင် index ကိုကျွန်တော်1ထည့်လိုက်ပြီ index ကို1ထည့်လိုက်ပြီ1ထည့်ပြီးတဲ့အခါမှာနော်ပြီးတဲ့အခါမှာဘာကြည့်လို့ key ရောက်သွားပြီ key ကကျွန်တော်တို့ key of 1ဖြစ်မှာပေါ့နော် key of 1ဒါ key က1ဖြစ်သွားမယ် key 1ဆိုရင်ဘယ်လောက်ရှိမလဲ key 1ဆိုရင်2ရှိနော်အဲ့တော့2နော်2ဆိုရင်အဲ့တော့ဒီမှာ h of key နေမှာ2ဆို h of 2ဖြစ်သွားမယ် h of 2ကဖြစ်မယ် h of 2ကဒါ1နဲ့ဆို h of 2က5ဖြစ်သွားမယ်ငါ h of 2က5နော်အဲ့တော့ h of 2က5ဆိုတော့1 index နော်1 index ဆို index ကိုပြန်သွားမယ် y 1က y of 1က5ဖြစ်သွားမယ်အဲ့တော့2ရသွားပြီအဲ့ပြီးတော့နောက်တစ်ခုဒီအောက်ကိုဆင်းသွားပြီဒီအောက်ကိုဆင်းသွား index နော် index ကို index plus 1ဆို index က1ရှိခဲ့တာ1 plus 1ဆို index က2ဖြစ်သွားပြီ2ဖြစ်သွားပြီတော့အပေါ်ပြန်တက်သွားမယ်အပေါ်ပြန်သွား y index k 2ဖြစ်သွားပြီဆို y of 2ဖြစ်သွား y of 2 equal နော် h of k နေရာမှာကျွန်တော်ဒီက2ဖြစ်သွားမယ်2ဆိုတော့ဒီမှာ4ဖြစ်သွားမယ်နော်ဒါ1ဒါ2လေ2ဆိုတော့ k က2ဖြစ်သွားမယ်အဲ့တော့ h of 2နေရာ4 h of 4ဖြစ်သွားမယ်နော် h of 4ဒီမှာ h of k က h of 4ဖြစ်သွားမယ်အဲ့တော့ h of 4ဆိုတော့ h of 4က h of 4ကလည်းဘယ်နှခုဖြစ်လို့1 2 3 4ဆို h of 4က9ဖြစ်မယ်နော် h of 4က9 h of 4က9ဖြစ်တယ်ဆိုတော့ y index ကိုပြန်သွားမယ် y index ကဒီမှာ2ကပြန်ဝင်မယ်2ကဒီပြန်ဝင် y နဲ့2ဆိုရင်9ဖြစ်သွားမယ်အဲ့လိုပဲနောက်တစ်ခါ index က2ရှိရင်2ကို1နဲ့ပေါင်းလိုက်မှာ index က3ဖြစ်သွားမယ် index 3ဖြစ်သွားမယ် index 3ဖြစ်သွားပြီးတော့အပေါ်ပြန်တက်သွားပြီ y index 3မှာဆိုရင် h ကနောက်တစ်ခါလာမယ်သူက2နဲ့4နဲ့ပြည့်ရခါမှာ3ဆိုရင်ဒီမှာ3လာမယ် h3 ဆိုတာဆို3ဆိုရင် h of 3 1 2 3ခွန်ဖြစ်မယ်เนาะအဲ့တော့ h of 3ကခွန်ဖြစ်မယ် h of 3ကခွန်ဖြစ်တယ်ဆိုရင် y of 3ကလည်းဒီမှာခွန်ဖြစ်မယ်အဲ့ဒီကောင်မှာ index က3ကိုကျွန်တော်နောက်တစ်ခုထပ်ပေါင်းလိုက်မှာ index က4ဖြစ်သွားပြီ index 4ဖြစ်သွားတဲ့အခါမှာဆိုရင်เนาะ index 4ဖြစ်သွားရင်အပေါ်ပြန်တက်သွားမယ်အပေါ်ပြန်တက်သွားပြီးတော့ y index ပေါ့ index က4ဆို y of 4ကh of k ရဒီမှာ4ခုမြောက်လာမယ်4ခုမြောက်ကဘာဖြစ်တော့5ရှိအဲ့တော့ h of 5 h of 5ဆိုရင်1 2 3 4 5 h of 5က3ရှိရ h of 5က3 h of 5က3ဖြစ်တဲ့အခါမှာเนาะ y index ကတော့4လို့ကျွန်တော်ရေးခဲ့တယ် y of 4ကအဲ့တော့ h of k နဲ့သွားညွှန်ပြီး h of 5နဲ့သွားညွှန်3ဖြစ်သွားတယ်အဲ့တော့သဘောက y of 1က5 y of 2က9 y of 3က7 y of 4က3ဒါလေးကိုကျွန်တော်ဆင်းလိုက်ပဲရေးနိုင်မယ် y equal ဒီကနေဒါ metric array ပေါ့နော်1က5 2က9 7 3ဆိုပြီးလိုပုံလေးဖြစ်ဖြစ်တယ်အဲ့ဒါကိုကျွန်တော်ဒီမှာရေးရတာ y index ဆိုပြီး y ကိုရှာရတဲ့ဒီကအဖြစ်ထွက်မယ်ဒီမှာကျွန်တော်က display လုံးမပြခဲ့ဘူးလူမျိုးလုပ်ခဲ့ရဖြစ်တယ်နော်အဲ့တော့ဒါကို run လိုက်မယ်ဆိုတော့ run လိုက်မယ် run လိုက်ရင်ဘာမှမပြဘူးဒီမှာ display လုံးပြအဲ့တော့ကျွန်တော်အဖြစ်ထုတ်ကြည့်မယ် y လို့နေလိုက်မယ်အဲ့ဒါဆိုရင်ကျွန်တော်ရတဲ့အဖြစ်ရခဲ့နော်5 7 9 7 3ဆိုပြီး data တခုကို metric တခုကို array တခုကိုဖန်တီးပြီးနော်အဲ့ဒါမှy index အလိုက်ပေါ့ index ကကျွန်တော် y index အလိုက်က index က y of 1ဆိုတာနော်5ဖြစ်တယ် y of 4ဆိုတာဆိုဒီကနေ့ y of 5ပေါ့ကျွန်တော်5မရှိရလို့ချင်း
မရှိတော့เนาะ4ဒီပဲ array element is 4လို့ဆိုပြောထားတယ်เนาะ y တော့4ဒီရှိနေเนาะဒါဆိုရင်ဒီလိုလေးရှင်းရတဲ့အခါမှာဒီဥစ္စာလေးကိုနားလည်လိမ့်မယ်လို့ထင်ပါတယ်เนาะဒီဘက်ကပုံစံလေးရေဒီဘက်ကကျွန်တော်ပြခဲ့တဲ့ဇာတ်လေးနဲ့ကိုရှင်းပြီးတော့ကိုယ့်အတာကိုတစ်စင်ကြီးဒီမှာ initial demo ထည့်ဆောင်မယ်တစ်စင်ကြီးဒါလေးကို looping ပတ်သွားရခါမှာဆိုရင်ဒါကိုသဘောတရားကိုနားလည်တော့မှာဖြစ်တယ်နောက်ပိုင်းနေမှာဒီလိုမျိုး h ကဒီလိုမျိုး gain လုံးအရေးတွေဒီ3 4 5လုံးဟော k ကလည်းဒီ3 4လုံးအဲ့လောက်လေးနဲ့မို့လဲအများကြီးဖြစ်တဲ့အခါမှာသဘောတရားကိုနားမလည်တဲ့အခါမှာဆိုရင်ဒီလိုမျိုး gain လေးအများကြီးရှိရဆိုရင်နည်းနည်းလေးပြန်ချုံလိုက်မယ်အများကြီးရှိရခေါင်းလေးပြန်ချုံလိုက်ပြီးတော့သဘောတရားလေးကိုအရင်ဆုံး run ကြည့်ရမယ် run ကြည့်ပြီးတော့နားလည်ပြီးဆိုမှအရှိကြီးတွေကိုပြန် run မယ်ဆိုရင်ဒါလေးကပို့ပြီးလွယ်ကူသွားမှာဖြစ်ပါတယ်เนาะအားလုံးကိုကျေးဇူးတင်ပါတယ်